ကျွန်တော်ဆိုတော့ sense ကျွန်တော်လို့ villain ဖိုက်တာအကျွန်တော်ပုံမှန်လေးစိုင်းမိုင်နေတုန်းကကျွန်တော် villain လေးမင်းမျက်တူနေအဲ့တုန်းကမေးပါပါပါလေကာယင်းကြီးဆိုမိုးကောင်းငယ်မိုးကောင်းငယ်အဲ့တုန်းကလည်းကျွန်တော်လည်းအဲ့တုန်းကတော့ဟိုအဆဆွဲအချိန်ပါလေလှုပ်ချင်တာပဲတည်ရတယ်ရိုက်မလားရိုက်ရင်ရုပ်ဆိုလဲတမုံယုံလိုက်ပဲအဲ့လိုမျိုးတမုံယုံပါအဲ့ချိန်ကတော့သိရမှာတန်သာကြအဲ့ချိန်ကမင်းရဖြစ်တည်မင်းရဖြစ်တည်မင်းရဖြစ်တည်နဲ့လဲဟိုဟာဖြစ်ပြီးကျွန်တော်ကြားတယ်လေအရှိမအမုံမတွေရောရိုက်ပြီးသွားပြီဒါပေမဲ့မထွက်သေးဘူးပေါ့နော်ပရိသတ်တွေပရိသတ်ရှီကရတဲ့ result နဲ့ feedback ကိုကျွန်တော်မသိသေးဘူးမသိသေးတဲ့အချိန်မှာဒါပေမဲ့စိတ်ပူတယ်ဆိုတော့နည်းနည်းရှိပေမဲ့ဒါပေမဲ့အဲ့ချိန်ကတော့ဟိုပေးရတဲ့တောင်းဝင်တစ်ခုချိန်ချင်တယ်လေချိန်ချင်တော့ပြီးတော့ကိုနဲ့တူတူတွဲပြီးတော့တရုပ်ဆောင်သွားတာမဲ့ email တူဖြစ်နေတယ်သူကအရန်တော်တယ်လေအာနှစ်ယောက်သားပြောမနေနဲ့တော့ဆိုလဲအားရလေရဲချူတင်သားပြီဆိုသူနဲ့မအေးမဲ့သူနဲ့ဒီပေါ့နော်ဒီရိုက်ခဲ့ဘလို့ဘလို့မစိုးရင်ရိုက်မယ်ဆိုတဲ့ကိစ္စလေးဟိုပါလေအဲ့မုံကောင်းငင်မဲ့သူဆိုလို့ဘာနှောက်ခောက်မှမသိကျွန်တော်ကြည့်ရကြိုက်လို့လေကိုအဲ့လိုမျိုးလောက်ခဲ့ရစူးစမ်းခဲ့ရတာကြိုက်လို့အဲ့ကြောင့်မို့ဟိုဟာမိမချောတော့လည်းကျွန်တော်ရမ်းကြိုက်ပြောလို့ပြောတော့မိုးကလေးတော့မိုးကလေးကအရန်သဘောကျတယ်အဲ့ဒါမင်းတို့ပြောမကြိုက်ဘူးအမေကလည်းကြိုက်တယ်အမိုင်းလေးတခန်းလေး VIP တဆင်းဆိုလို့ရှိရင်ကျွန်တော်အဲ့ညကမပါဘူးရှူတင်ရောက်လာရှူတင်ရောက်လို့ကျွန်တော်ကြည့်လိုက်ရတယ်အဲ့တော့ဟိုဟာဟန်စစ်သွေးရလေဝင်အပြင်မှာဝင်ပေါင်းနေချင်းကိုကြီးထုတ်ခေါင်ရောက်လာတဲ့အချိန်အဲ့ဆင်းတော့ဆိုကျွန်တော်ဥရေရအပြင်မှာသူ VIP ဒရိုက်တာတော့ကျွန်တော်ရှိရလေအဲ့တော့ဆိုလာလေရလေသဘောရမ်းကြရတယ်လားအဲ့လိုဒီကျွန်တော်ကတော့ van ကြိုက်တယ်လက်ကလေးနဲ့ဘောကဲမဲ့တော့ဒါအိမက်တူတဲ့အပြိုင်လောက်ကတဲ့အချိန်မှာသူစီရောပေါ့ဘာရောလေးလာပေါ်ရတယ်။အလေးလာရတာပေါ့မိုးကောင်းကြီးအိမ်မက်တော့ဆိုလို့ရှိရင်အာမတ်ထက်ကောမဲ့အိမက်တူရောအများကြီးပဲတခြားဟိုကျွန်တော်ဝိုင်းပြုတ်ဆောင်နေအများကြီးပဲကျွန်တော်ကအဲ့မှာမှပေါဝင်ရတဲ့အခါမတ်ထက်ရဲ့ဒါမဲ့အိမက်တူရဲ့ကောင်လေးဆိုတော့ပေါ့နော်အဲ့အချိန်မှာသူတို့နှစ်ယောက်စီကပြောမနေတဲ့တော့ပညာတော့လေဘလို့တယောက်စီကတယောက်ပေါ့နော်မမမျက်လေးဆိုလို့ရှိရင်တော့အလုံးလောက်တာအရန်တော်တယ်သူရှက်ဖြစ်တဲ့လူတယောက်ဆိုတော့လေကျွန်တော်တို့ဝယ်စားလဲလို့မပြီးတော့ main clear back clan ဆိုဘလို့ဝယ်စားလဲပြီး shooting ဟိုစင်းပေါ်ရောက်လာလဲမသိဘူးအဲ့ဒါတွေကအရန်ခါကြရင်အတူယူဖို့ကောင်းတာကြီးပေါ့နော်မထက်ဆိုလို့ရှိရင်လည်းစင်းတစ်စင်းမှာအဲ့လို move ထည့်ရတယ်ဆိုအရန်တော်တယ်ပြီးတော့ဦးနေအောင်တို့အနီဝါတို့အများကြီးပဲကြုံတွေ့ကြရလေမူကောင်းငယ်မှာကဟုတ်ဟုတ်ကဲ့ပါအဲ့ဆိုတော့ခုပါဇလန်တရီယာတာပြိသက်စောက်ကြည့်ရတဲ့အနေထားရောက်လာပြောအရာတက်စားလို့ရှိရပေါ့လေဟိုဒါမိုဘိုင်းပြိသက်တွေရှိလာပြီအခုရှေ့ကိုဒီအင်္ဂလိပ်နိုင်ငံကဒီဇလန်တွဲတွေတောင်ပလကဘာခေစားတဲ့ကိုရီးယားဇလန်တွဲတွေကိုရီးယားဇလန်တွဲတွေရိုက်ကြရဆိုတော့လေးလာဖြစ်လာဟာကြည့်ရပေါ့ကျွန်တော်အခုဒီအချိန်ဆိုပို့အောင်ဆိုသေးတယ်ဒီအချိန်ဆိုဇလန်တွဲတွေရောရုပ်ရှင်ကားတွေရောအများကြီးကြည့်ပြတာဇလန်တွဲဆိုကိုရီးယားကားတွေရောယူရီးယားကားတွေရောခါတိုင်းကျွန်တော်တော်မှဟိုတလောအရေးစရာလေးတင်လာတယ်ကိုရီးယားကားရန်ကြည့်ပြီးရောလေအဲ့လိုပေါ့သူတို့ရှိရရင်ချင်းမှုပေါ့နော်ကောင်းကောင်းစားပါမယ်။နေတက်လိုက်ပါဦးမယ်။တယောက်ပါပြီးတော့တဲ့အခါကြလို့ရှိရင်လည်းဟိုယူရီးယားဆိုလို့ရှိရင်လည်းကျွန်တော်ပြောဘူးတယ်လို့ကျွန်တော်အခု other language ဝါသနာပါတယ်သူတယောက်ဆိုတော့လေကျွန်တော်အခုဂျပန်စာရောယူရီးယားလည်းလေ့လာနေရဲဘာသာစကားတက်ရတာအရန်ဝါသနာပါတယ်ဆိုတော့လေထိုင်းစာနောက် English ကောအကုန်လေ့လာနေရဆိုတော့သူတို့ဘာသာယူရီးယားကားကြည့်လို့ရှိရင်ယူရီးယားစကားတွေလေကူပါပြောတိလိုက်အချိန်တိုင်းလို့ရှိရင်ယူရီးယားလိုလိုက်ပြောအဲ့ကားကြည့်ပါလို့ရှင်ကျွန်တော်ကယူရီးယားဒရိုက်တာရေအကုန်လုံးပရိုဒူဆာနဲ့ခင်တယ်သူတို့လိုယူရီးယားနဲ့ရှောက်ပြောအဲ့ပြီးကိုဂျပန်စာတင်ရမယ့်ချိန်တိုင်းစာပြန်လို့အဲ့လိုလောက်ရတော့ပေါ့နော်အဲ့ဒါလေးတွေတော့အမှတ်တရပါပဲဒီစတေယုံကာလာမှာရုပ်ရှင်တော်တော်များများကိုကြည့်ပြတယ်ဟုတ်ဒီ item တွေကကြတော့ဒီရေခက်ကတဲ့စာရပိသက်ကဒီဘလို item မျိုးတွေပို့ပြီးသဘောကျတယ်လို့ထင်တယ်ဒီ item အထူတွေပဲကြိုက်တဲ့သူများလားဒါပေမဲ့ပပလေးတဲ့လုံပဲမသိတဲ့ item မျိုးကိုကြိုက်တဲ့သူများလားကိုကဘလို chain လောက်ကလည်းလောက်တဲ့အခါအော်ကျွန်တော်ပြောလို့ပြောအောင်ကျွန်တော်တို့အခုပြိတ္တတရားလေအရန်ခင့်မိလာရတယ်လားအရန်လည်းတော်တယ်သူတို့တရားလေခါကျရင်ကျွန်တော်မတွေးတဲ့မတွေးပြစ်လိုက်တဲ့အတွေးလေးတောင်သူတို့ရှီမှာရှိရတယ်လားအဲ့ဒါလေဒီခါကျရင်ကောမန့်လေးလိုက်ဖတ်လို့ရှိရင်လည်းအရန်သိတာတယ်ဆိုတော့ပြိတ္တကဘလို့လိုချင်လဲဆိုတော့တဘာဝနဲ့နီးစပ်တဲ့ character ကိုသူတို့အရန်ကိုသဘောကျလာတယ်ဘလို့ character ပဲဖြစ်ဖြစ်ပေါ့နော်ဥမာ van ပဲဖြစ်ဖြစ်ဘလို့နေရာမျိုးမှာပဲဖြစ်တဘာဝနဲ့နီးစပ်တဲ့ဟာဆိုသူတို့အရန်သဘောကျတာပေါ့နော်ပြိတ္တကနောက်ပိုင်းဆိုခင့်မိတော့လေပြိတ္တ short တက်လို့လုံးဝမရအောင်တယ်လားသူကအရန်တော်တယ်လေတော်ရတော့ကိုကလိုက်မိအောင်လေစူးစမ်းနေရကိုကသူတို့ဘာကြိုက်လဲဆိုတာအများကြီးစုံစမ်းနေရပါတော့အဲ့ဒါလေးရောရှိရဟုတ်ဟုတ်ကဲ့ပါကိုတော့ item ကျုံမသွားအောင်မ over မဖြစ်သွားအောင်ပို့ထည့်ရတယ်အဲ့ဒါတော့ဇက်ပုံမူတည်ပြီးကျွန်တော်တို့ကဟိုအဓိကတော့ကျွန်တော်တို့ဇက်ကိုတိတိကျကျဖတ်ရတယ်ပေါ့နော်ပြီးတော့တစ်ခါကြောက်လို့ရှင်ကျွန်တော်မှာဘာဖြစ်လဲဆိုတော့ဟိုဒီနေ့ဆိုရင်ကားမောင်းမိနိုင်ရဆိုရင်အိမ်ပြန်ရောက်သွားတော့နောက်နှစ်လောက်မှရောက်တာလေဟိုဇက်တရားတစ်ခါကြောက်လို့ရှင်စင်းပုံမူတည်ပြီးရိုက်တာဆိုတော့တစ်ခါကြောက်ရင်ဒီမှာရန်ဖြစ်ပြီးလာဆွဲခေါ်ပြီးထွက်သွားတော့အဲ့ဒါနောက်နှစ်လောက်မှပြန်ရောက်တာနောက်ခါ3လောက်ကြာအခုကိုပြန်ပြီးတော့ညီမတို့ပြန်ခေါ်ပြီးတော့ဒါရိုက်တာတွေကလည်းဒါပြန်ပြီးတော့ carry လုပ်ပြီးမှရလေကိုရီးယားကျတော့စင်းများတော့မမှန်တာဒါသူဒါပေမဲ့ဒါလည်းကိုယ်မှလည်းမှတ်အမယ်တာဝန်ရှိတယ်ဒီကတော့ AD ဒရိုက်တာတွေကလည်းပြန်ပြောပြတော့ဗာလီကဘယ်လိုဆိုဩ okay ဒီမူတိုင်းမရူပြန်ဆန်းအဲ့ဒါမကျောင်းအောင်ဟုတ်တယ်တစ်ခါလေးညတစ်လနှစ်လောက်ကိုဝေးတယ်ရိုက်ရတယ်အဲ့ဒါမကျောင်းအောင်တာဝန်ကိုကို
တတိထားတာဗောတောင်းဝင်ယူရတာဗောကိုကိုအဲ့ဒီတစ်ခါကျရင်မကျုံအောင်ဆိုဇက်ပေါ်မူတီဒါလေးကတော့ဘလောက်ပဲလုံးမယ်ဒါကိုဆရာသမားကြီးလမ်းပြတာအတိုင်းဗောနော်ဒါလေးကဘလောက်ပဲလုံးသိနေဆိုတာမျိုးလေးကိုကိုကိုတော့ချိန်ဆတာကိုချိန်ဆတာဟုတ်ခါလေးကြရရှင်ကိုကိုမသေးကြဘူးဆိုရင်ဒရိုက်တာနဲ့တိုင်မယ်ဗောအဲ့လိုလေးတော့လောက်တာဗောဟုတ်